ကွာကိုနဲ့မင်းချာမှာကိုကဘယ်လိုစီးမျိုးမှာကန့်သက်ထားတာမရှိပဲအဲ့ဒါဘာဖြစ်တော့လဲသိလားကိုမျိုးအရန်ချစ်လို့ She been there, she knows I'm young, you need to sit down.